တ်သုံးနှစ်အတွက်အကောင်းဆုံးအမျိုးသားစွမ်းဖွဲ့စုကိုခွင့်ပေါက်ကြေညာပေးနိုင်ပါရန်အတွက်စင်မြတ်ထက်သူကြောက်ရောက်ပါရန်အကယ်ဒမီဒေါက်တာကိုဇော်အာယုံကလေးစားစွာဖိတ်ခေါ်အပ်ပါတယ်ခင်ဗျာ23ခုနှစ်အတွက်အကောင်းဆုံးအမျိုးသားဇပ်ဖို့နေဝင်မိုင်းကောအကောင်းဆုံးအမျိုးသားဆက်ဖွဲ့စုကိုဝင်ဖောက်ကြီးညာပေးပါတော့အကယ်ဒမီဒါရိုက်တာကိုဇော်အာယုဟာအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာရွှေရှင်ဒုပိတာရှင်အထက်တင်းတာရှင်များနဲ့ဧည့်သည်တော်ကြီးများခင်ဗျာဘိုးဘိုးရွှေရှင်